ဒီကိုက်တာကိုလက်ခံတဲ့အခါမှာကိုယ့်အတွက်အရန်ခက်ခဲရတယ်ပေါ့နော်အကြာကြီးစဉ်းစားပြီးတွေးပြီးတော့မှဒီစိတ်ကိုမရောက်ရအောင်ထည့်ခဲ့ရတယ်ပေါ့နော်ဒရိုက်တာအတင်ပြကောင်းတာလည်းပါတယ်ပြီးတော့အဲ့ဒီစင်းနေရိုက်တဲ့အခါမှာလည်းဘီနာမှာကိုခန့်ရှိရအတွက်ကိုခန့်လည်းဟိုတီချာလေးပြောပြပေးရပေါ့နော်မင်းရဲ့မြင်ပါလားကျမကမင်္ဂလာပါလို့တော့မနှုတ်ဆက်တယ်ကျမလောက်ကမင်္ဂလာမရှိဘူးမင်းအတပြားမိုးထားတဲ့လူဆိုတော့ရှင်းဆုံးပဲပေါ့ကျမဘီမှာပါကျမဆက်ကျေဆုံးဇဝင်ကန်းဆိုရင်တော့ဒီစစ်တွင်းမှာမိနေတဲ့အချိန်မျိုးမှာပြည့်ရလောအဲ့ဒီအစင်းလေးတွေတော့တော်တော်ကြိုက်တယ်။အရန်ခံစားရတဲ့အစင်းပေါ့နော်။ကိုကြိုက်တယ်လို့လည်းပြောလို့ရတယ်။ဘာသူမှနန်းလူတွေတော့ဘာလို့မိသားစုတူတူတော့ငရေကြပေးကြပေးကြသောအချင်းစကားကြီးကိုမဟာမိုဘိုင်းအပလီကေးရှင်းမှာပြပါတော့မယ်။အဲ့တော့ပိတ်သက်ကြီးကလည်းစောင့်ပြီးတော့မှကြည့်ကြဖို့ဒါဖိတ်ခေါ်ကြပါတယ်ရှင်။အဲ့ဒါရခေါ်တာလည်းပြောတယ်လူလည်းမတွေ့ပါငါအထက်လည်းမမပါဒီနေ့ကြာတာပင်လည်းဟုတ်ပါတယ်သူလည်းငါလိုအင်တာဗျူးလာဖြေရတဲ့တူတခြားလူတွေကပြီးသွားလို့ပြန်သွားတာပဲလားဒါမှမဟုတ်မလာကြသေးတာလားဘာပဲဖြစ်ဖြစ်လောလောဆယ်လို့သူကငါပြိုင်ပက်ပဲသူဘာမှကြတော့သူ့လောက်မမဲဘူးဟုတ်ပါဘူးမျက်နှာမတင်ဘူးစိတ်ပုတ်မဲ့ပုံလားလေလို့လုံးပြရတဲ့ခေါ်တယ်။ဘာဖြစ်နေလဲ။သူကအခုမှရုံးစားဖွင့်လာမှမသိဘူး။ဘာလို့အဲ့လိုလုံးလဲ။ရှင်မင်းနေလို့လား။မင်းမကြီးကြာတယ်။အဲ့ဒါဝိစားပါလို့ဆရာ။သူရင်ရတာလည်းမသိဘူး။ကျွန်တော်ရင်ရောက်တာ။ဒီအကူနာမည်ကကံပေါ်ပါ။ဟုတ်ကံပေါ်ပါ။ဆုံးသွားလိုက်တယ်နော်။ဒီအမနဲ့မေရော။အော်။မေဟိုလာအောင်မေပါရှင်။လာအောင်မေ။လာအောင်မေတဲ့။တော့အငိမ့်မင်းသမီးနာမည်။ခင်ဗျာသူတို့ရဲ့နာမည်တွေအစမ်းတွေပဲနော်။အိုးလေ။ဟိုကိုကံမောကအင်တာဗျူးအရင်ပြောတော့ကျွန်တော်လက်ထည့်လိုက်ခဲ့ပါနော်။အော်ကျွန်တော်ရင်ပြအောင်ဟုတ်တယ်။ဘယ်မှာမရှိဘူး။နေကမ်းသွားဘူး။ကဲဒီရင်သွားဘူး။ငါကရက်တော့တယ်။ဘာဖြစ်လဲလား။ဟမ်။ရှင်လူလိုမတော့လို့ပိုက်မဆောတော့ပြောင်းနေလား။ဟမ်။ဘာလဲ။ဘာမိမမရှိဘူး။ဟုတ်တယ်။ကဲဒီပြီးမသွားဘူး။အောင်းမယ်။ရှင်ကအဲ့ဒီနေသွားအောင်ဘယ်နဲ့ပြားရှာနိုင်လို့လဲ။ရှင်ရောက်တာဘလောက်ရှိနေလို့ရှင်ကအဲ့စကားပြောရတာလဲ။ဒါလည်းတော့ကွာ။စောစီချက်တယ်လို့မရှိဘူး။သူများလည်းအိမ်မှာဆိုရင်မနဲ့မိုးလင်းဖျားတာနဲ့တရားတာနဲ့ဒီအိမ်မှာပွတ်စီပွတ်စီပူညာပူညာနဲ့ချက်တယ်လို့မရှိဘူး။အေးရှာမယ်ရှာမယ်
你来，是爱我变来的，你变来的，眉毛长高高的，门那多，门那多。要那边老公妹妹呀呀，我们老公，为啥老说了干那这边？第一开始还有嘛爱心路口，老妈多个家嘛，还把你们他给玩的。老妈，老妈，老李来也表了，我们看到一个老公老妈对了，老笑他嘞，老丫头嘛嘞，他们老个白表骚吗？哎，老多老多老，我们嘞。多少年他们两个白皮骚么嘞？个拉一看得远，个拉皮谁让你高吗？哼，都来对面叫我啊！马先生，马先生，马先生，俺这要啥不都嘛？刘江不干了。是我那股太阳玩意啊，
မင်းစိုးနဲ့ရေးတာလို့အချောက်ခဲတာလားသုံးမလို့ပါခင်ဗျတွေ့မလို့ပြည့်ပြပြပါတော့မပြောရပါဘူးကျုပ်ကအားရပါပြောတယ်ဟေးမိတ်တမင်းရဲ့တမင်းစားကလည်းတွားထားလိမ့်မယ်ကောလို့ကောလို့ပါတော့ရှာရှည်ရမယ်ကိုလိုက်ပြောတယ်ဒါကြောင့်အသားမယ်ညာတော့မနိုင်ကောကောမန်နေဂျာခေါ်ရအောင်။ဟုတ်ကလုပ်ငန်းဆိုတော့ဒီအစီအမံဧည့်သည်တော်ညံ့ပါတယ်ဟိုရှိတာရှိတာပါဗျာဟိုတိမ်တုဒေနာအဖွဲ့တို့နောက်ပြီးတော့အဲတစ်ပွားလေးလာရေးအဖွဲ့တို့အဲ့ဒါကြီးတော့ချင်းတော့အဲ့ဧည့်သည်တွေနဲ့ဒီကောင်းနေဟာဟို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 အဲ့ဒါကြီးကဟိုသူ့ကိုက်သူရှိတယ်ဗျာဟိုသူတို့ကရုံးတက်ဆရာမလို့ပြင်သစ်ဆိုပြင်သစ်ဂျပန်ဆိုဂျပန်ကိုရီးယားဆိုကိုရီးယားသူတို့ဆက်သွယ်ပြီးတော့ခေါ်လိုက်အောင်ပါဒီရုံးပါတယ်သူရုံးကတော့စီမံခန့်ခွဲရေးပေါ့ခွာမန်နေဂျမန့်ပေါ့ဟိုဧည့်သည်လာလို့ရှိရင်လေးစိတ်မှသွားချုပ်ရတယ်အဲ့သူတို့ဘယ်သွားကျင်လဲဘယ်လာကျင်လဲအဲ့ငါတို့ကလိုက်ပို့ပေးတာဒါပဲ။ဟောကျုံတော့မပြရဘူးလေ။ဘယ်နေကြ යි ။ဘယ်နေကြ යි မိမရှိ။ဟာမရှိဘူး။ तू ကဒီတက်မိမရမှာပေါ့။ဟုတ်ပြီ။သစားပြောရင်ဒီတော့မစိမ့်သက်များဘယ်လိုလို့ရမှာလဲ။ဒီတော့မစိမ့်သက်များရဲ့ယောက်ျားဗျာဘယ်လိုမိမရမှာယောက်ျားပဲရမှာပေါ့။ဟုတ်တယ်။ဟုတ်ရောမင်းပြောတာနော်မင်းပြောတာ။တော့မှာမင်းတော့မှာတော့ဒီပြောရင်ပြောရင်အကကဲဟိုဘက်ကတောက်ကြောင်လေးနော်ကြိမ်ရှိတော့ပြီးပေါ်တဲ့အောင်ပါဘောတာမဲလေးကကြောက်တဲ့ပုံမှာနေခဲ့ရတာသူ့ကကော်ဖီလေးပါလေမအောင်လေဟောဟောဟိုပါစေအော်ပါစေရပြီလားအော်မာရပါစေမာရတယ်ရပြီကျွန်တော်တို့ပြီးလို့ရှိရင်ဟိုဘက်ဝမ်းဒီဘက်ဝမ်းရှင်းမယ်ခါလေနော်ဟုတ်ပါကျွန်တော်ကနော်ဘိုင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 ်ပါသွားပါသွားပါချီယံသူ့ကိုတော့လည်းခလွားရတယ်ကျွန်တော်လည်းတော့မကြိုက်ပါဘူးရောက်ကြတော့ပါခါလေဟိုပါစေဘလောနဲ့ဘလောဝင်လာ။ဟာငါဝင်လာကြပေါ့။မင်းရှိရဖြတ်တော့တာမမြင်ဘူး။တော်တော်စိတ်ချရအောင်ဆောင်မယ်။အမဘာဆောင်လဲ။ကျမရုံးဆောင်မဟုတ်။ဘာဖြစ်ဖြစ်လေ။ရုံးခန်းထဲမှာလူပြောင်းမှမရှိသေးချေနေခဲ့တဲ့လူကအဆောင်။လူတွေဟောင်းဖြတ်တော့တာမမြင်ဘူး။မင်းတော်တော်တောင်းမှမကြည့်ရဘူး။ရှင်းမို့တော့မမြင်တာ။အခြားသူကဆိုမြင်ပါပဲ။ရှောက်ပြောနေတာမှလည်းကျမတခိုးသာလို့အကုန်ပုတ်ပြီနော်။မင်းဒီလိုအိမ်ငိုက်နေတဲ့ပုံစံမျိုးနဲ့ရတော့တခိုးကတော့မသေးနဲ့ပါ။အဲ့လောက်ပြောင်းမဖြစ်နိုင်ပါဘူး။ရှင်းမှုကြည့်အောင်လုပ်နေတယ်။ရှင်းလာခေါင်းကြောင်ဝင်ဝင်လာ။ဟာငါဘာလို့ခေါ်ကြောင်ငါပေါ်နေလို့လားမင်းကြီးရဖြတ်သွားတာမင်းအိမ်ငယ်နေမင်းတို့တွေ့တာဘာလို့မတွေ့လဲကျမလည်းကြည့်နေရမယ်အဲ့ကြည့်နေတွေ့တာမဟုတ်ဘူးငါပေါ်နေလို့လားဒီမင်းမင်းကဒီမှာရကျမချောက်ခွာရမှာဖိုက်တာလည်းနေတာကဘာလို့ခေါ်ကြတာလဲကျမအိမ်ကကျွန်တော်ဟုတ်ကဲ့နော်အေးဒီစားရတဲ့ခါလေးတွေဟုတ်ကဲ့ဟုတ်တယ်နော်ဟိုတကယ်လို့တို့ဘာပြောလဲဘာညာဟုတ်သေချာမှတ်ခဲ့ဟုတ်ကဲ့ဥပမာဥကကုမ္ပဏီမှာတကယ်လို့ညာမရှိခဲ့လို့ရှိရင်သူ့မန်နေဂျာကိုစိုင်းထုတ်ခိုင်းနော်ဟုတ်မဟုတ်ဥမမော်နေတို့ကုမ္ပဏီရလေဟိုအထက်တော်ဝင်ရတယ်ဘယ်စကားလဲမရတက္ကစီနဲ့ပေါ့ပေါ့ဘယ်စံโอ้โหเก่งเนี่ยเบเจ๋งละมามาเอาไซโทไปมั้ยต่อๆๆเนี่ยตอนนี้เนี่ยจะลากันเนาะโอเคป่ะเสร็จแล้วเมลี่จ้ะมามามาโหดิดาลิโหมาเก่งนี่คอมพิวเตอร์นี่ใช้ดีกว่าเนาะๆๆอะไรฮะไม่ใช่อ่ะทําไมยังจ๋าเจ๋งจ๋าอยู่ล่ะอ๋างายิงก็ไม่ทันตรงๆยောက်ไปยาวเลยนี่แหละพี่ชิ่งอ่ะนี่ยောက်จ้าไอ้เปียเปียเมเกลจ๋าเนี่ยเปียไอ้เปียเนี่ยอยู่ล่ะไม่ก้าวหรอกชิ่งอ่ะนี่หลูจี้หลูก้าวสรุปแล้วชิ่งเอง
ရှင်မင်းကလေးကိုဦးစားပေးရမှာပေါ့လေဒီဖက်ဆန်ရှင်မကြဘူးလားဟာဒါကူကလူကြီးလူကောင်းအောင်ခောက်ရုံးပါဘာလဲမင်းကအဲ့လိုထင်လို့ဟာရှင်လည်းတို့ရောက်ကြပါစမ်းနေလို့ဟာတော့ဒီတော့ဟာဘာလို့လဲမင်းလေးကံပေါ်ခဏနားရင်နားလိုက်ကိုကံပေါ်ကိစ္စကိုပြောရင်းနဲ့ကျွန်တော်မန်နေဂျာချင်မှာခွင့်တိုင်လာလိုက်တုံးလိုက်တော့မမြင်လိုက်ဝုံဝုံနဲ့အတန်ကြားလို့ကြည့်လိုက်တော့သွေးတွေဟမ်ဒီမိန်းမနဲ့ကိုဘယ်နဲ့ကြောင်ထိတ်တိတ်တွေ့နေရလဲမသိဘူးတခြားလူတွေလည်းငါအကုန်စင်ပြီးပါလေဒီမိန်းမကငါ့ကိုရန်လူနေရအခုချိန်မှာလှုပ်ထွက်သွားပြီသူ့ကိုကြောက်ရကြအောင်ဟိုးငါယောက်ျားပဲဖြစ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးငါမဖြုံလို့หนีပြမနှက်ဖန်ရုံပြန်တက်မယ်ဒင်းတော့လာတွေ့မယ်ဒီတလန်ကလေးတန်းတန်းနဲ့မိမတွေတင်စားတဲ့သူ့နဲ့မှာပြစ်တော့ချက်လုံးလာနိုင်တယ်မဟုတ်လားလာနိုင်ရောကျွန်တော်လုပ်ပြတာပါလေမြန်ငေါ့ကလာပူနေတာဒီကတော့တော်တယ်မိလာပါတော်ပါပါမသိပြောတော့ဖြစ်နိုင်ကြီးရဲ့ပုံပြောင်းအထီးတာတော့လည်းပြောရတယ်မင်းလေးကတမင်လောက်တာမဟုတ်တမင်လောက်တာဟုတ်မဟုတ်တော့မသိဒီမှာကွဲသွားပြီတရားဥပဒေကြီးလို့တိခိုင်းတယ်ဒါကငါကောင်းမှပုဒ်တော်ဒဏ်ရာရသွားတယ်မင်းတို့ဘယ်တော့မှခွင့်လို့နေမှာဒီတွေ့အာကိုကံဘိုးကြီးတံပေါ်ကပူရည်လာဘယ်လိုလဲကိုကံဘိုးကြီးမင်းညညာခဏအိမ်တော်ကြားလိုက်ပြန်အာဘာကြောက်ပြောနေမြန်ဟောမသိလေမိမရလိုက်ပြီးတော့ဟင်းနေပါရညာပါလာလာလားလို့လေဟိုအရင်တော့ကဆိုကြုံကြော်ပြီးဘဲဥကြော်ဘဲဥကြော်ပြီးကြုံကြော်ပြီးပဲဆိုတော့ဟောမင်းရတယ်သူ့မိမခရီးရပြန်လာဟင်းကောင်းတာလေဖြစ်နိုင်တယ်ဟုတ်လားရဲသူမင်းမဥချွတ်ကွာဘာကြောက်ပြောနေတာငါတကယ်ချင်းအမေရအလူလို့လို့မှဓာတ်ပေါက်နဲ့ကျက်သားနဲ့ကျွေးတာတက်တယ်မဒီလိုထဲပေးလိုက်တာဘာလို့ပူလာလဲအာဘာဓာတ်ပေါက်ဆိုအရင်ကောင်းပါပဲဟောပါပါပါပူရပူရရဲ့ပါတော့နေမှာပါလေဒီတော့ရောโอเคဘာလဲတော်မလေးများရည်တော့ရိုကျင်းသားပွဲရေရအာကြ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 ာဟေးလားဟေးဒီမှာရောင်းနေကွာရေရောပြီအဲဒီရောတော့အဲဟုတ်ကဲ့မလေးလားလာလာလာရေရောတဲ့တဲ့လေဒီတော့ဘာမှမသားမနဲ့ဒွိတက်လေးပြတ်တာမဟုတ်ဘူးတဲ့ဝမ်းဒီတော့မကြတာပါလေကိုကြည်စားကြနော်အမလေးဟာဟာဟုတ်ကဲ့ဟုတ်ကဲ့ဟဲ့အကောင်မောက်ကြဒီထားတော့တာလေဟိုမတော်တဆဖြစ်တာဒီမှာရှစ်တောင်သူကြီးကပြင်းထွက်နေတာဘာလို့တည်နေတော့တာဒီမှာမင်းမစားရလိုက်မင်းမနာလို့လည်းလို့လို့တာမနာလို့ပြအောင်ရှစ်ရရဘယ်တော့ကောင်းနေလို့လဲတော့ပါအောင်နော်တနာလို့အလူအေးကပေးလိုက်တဲ့ဟာတွေကိုညဘာအနေနဲ့ချက်နေစေပြင်းအောင်မြင်နေတယ်ပြင်းသေးလိုက်သေးလိုက်ဟုတ်ကဲ့ဘာမှမလုပ်ဒီနေ့တရားရုံနေတော့မေးပါမေးပါမေးမမတော့ငါကြည့်ရမေးလောက်ကြည့်မေးရမယ်ဟာတို့ကတော့တော့ပေါ့ဟာတို့ကတော့
ကိုကံပေါ်ခင်ဗျား STS ကုမ္ပဏီကိုကြော်ညာကိစ္စအတွက်ခင်ဗျားတော့ပါမယ်ပွန်လင်းရာဒီခီးစဉ်အတွက်ကြော်ညာထပ်ကိစ္စပဲဒီဇိုင်းကိုတော့ရဲသူလုပ်ထားပြီလို့ပြောတယ်ဟာတခြားကုမ္ပဏီမှာထည့်လို့ရလားမဟုတ်ဘူးညခင်ဗျားကကျွန်တော် STS ကိုလွှတ်တာကထပ်မှာပြီးတော့သူကမောင်းလေးမှာတော့စစ်ချတယ်ကိုမောင်စော်မြင့်တော့ခီးသွားတယ်ပြောတယ်သူ့မှာနေရှိပါလိမ့်တောင်းမယ်ပဲခေါ်ပါလိမ့်တခြားလူခေါ်တော့လို့ဟုတ်လေမြတ်ဘာဖြစ်လို့လဲ။ဟာမဖြစ်ပါဘူး။ဟိုတခြားလူတွေကကျွန်တော်ခိုင်းချင်ရှိသေးတယ်။ဟာ။ဟုတ်ကဲ့ကြီး။မင်းကစားတော့မပြေးဘူးလား။လုံးနေတော့ပါဗျာ။ဟုတ်ကဲ့။ဒါဆိုသူကတော့ပြောကျွန်တော်ကတော့ပြောရတယ်။ညမတော့တယ်ကလား။ဟုတ်ကဲ့။ကဲတော့အောင်မယ်။အပြေသွားမယ်။ခါသွားတော့မန်နေဂျာတော့မကြီးလေ။ဟုတ်တယ်အမလိုက်သွားရမှာမန်နေဂျာလွတ်တာ။โดนน่ะเกษาเด้เฮ้ SPA ตัวมาโหจริงๆเฮ้ยยาอยู่เฮ้ยไปไหนก็มาတော့ကတော့တော့ဘာဖြစ်လို့လဲဘာဖြစ်နေလို့ဘာဖြစ်လဲမသိရဘူးမင်းနဲ့ငါတလူထင်မှာအော်မာ तू ကပဲပြောရတယ်ရှိသေးတယ်။နောက်နင်နာမနင်နာမိန်းကလေးကနင်နာမှာမနင်နာလားယောက်ျားမိန်းမရွေးမထားဘူးနော်မင်းတို့ပြိုပြဲမှလည်းတော့အထင်မှားနိုင်ဘူးဘာဖြစ်လဲဘာပြောလဲဘာပြောတဲ့တော့စမှာဘာပြောလဲနောက်တော့ကြားတယ်တို့လို့ကြက်ဆုပ်ရင်ဘာပြောလဲ ဟဲ့ တော်တော်ဘာပြောလဲ ဟာကျွန်တော်တို့ကဒီဘေဘုတ်တရပဲနေရမှာရမှာလေ။အော်ဘေဘုတ်တရလေ35လမ်းနဲ့88လမ်းတော့မှာနှစ်ခုရှိရယ်။ဟိုအဲ့နေရာမှာလေ temporary poster လည်းရမယ်နော်။ပြီးတော့88လမ်းနဲ့လမ်း30တောက်အစ်ပန်လမ်းနဲ့ရန်ကုန်မင်းနဲ့တောက်ကြမှာ3ခုရှိရယ်။ဟို temporary poster တော့လေလုံးချင်တဲ့နေရာမှာစိုက်လို့ရတယ်။ဈေးချနာမှာလည်းရှိရယ်။ဟုတ်ကဲ့။အဲ့တော့ကျွန်တော်မန်နေဂျာနဲ့တိုင်ပင်လိုက်ပါဦး။ဟုတ်ကဲ့။ဟိုကျွန်တော်လမ်းပြကြော်ညာတော့ကျွန်တော်ပြည့်တဲ့ဈေးတိုင်။အော်ပါရဲ့။ကားပေါ်မှာကြော်ညာမှာတော့အော်ဟုတ်ကဲ့စင်ကြီးပြရမှာဟုတ်ပါတယ်။ဒီဇိုင်းနဲ့စင်ကြီးလား။အပြည့်ပါလေပြည့်ထားတယ်။အရင်စင်ကြီးနေဟုတ်ကဲ့။အော်ကော်ဖီထောက်ကြအောင်လေ။ဟုတ်။အခုကအစ်စ်တင်တာအဆောက်မှာဒီရုံးမှာပြည့်ပြပါဦး။ဟုတ်ပါတယ်။ဟုတ်ပါဘူး။ဟုတ်လား။ဒီမှာရက်ကလေးကဘယ်နာရကြည့်လဲ။ဒီမှာလည်းမျိုးကြိုးလေးပဲ။အမမမမအခုမမ။ဒီတော့ဝင်ရအောင်။ဟုတ်လား sorry เนาะအရင်ကလေ live ဖြစ်နေလို့မြင်ပြတာကမလေးစိတ်ရှိနေတော့ညပါတော့ပြန်မသွားလိုက်ပေါ့ဟဲ့သွားလို့လားကိုပြီးတော့ပေါ့ပေါ့ညမတော့တော့ဟဲ့မတော့တော့လားဘာတော့မလေး sorry เนาะဘာလဲပါဝဲဟဲ့ဟုတ်တယ်ဟုတ်ပါဘူး။ဟုတ်။မနက်လို့ပ
ပေါ့နိုင်မတော့ရှေ့တော့ခေါ်မနေဘူးဓာတ်လေးကလည်းစီးရတော့ပြီချိန်လုံးပြက်တာခေါ်နောက်ကူတဲ့ပါဟမ်ချင်းချင်းနေတော့ဟောကူတဲ့ပေးပါဆိုဒါမျိုးကခိုင်းနေဟဲ့ရှောင်ပေးလိုက်တာအဲ့ဒီတော့မယ်လေးကမနေတော့ဘူးဖြစ်နေတယ်ဗျာဟုတ်ကဲ့မမရဲ့ကိုကံမောကလေပြဿနာဖြစ်အောင်တမျိုးရှောင်နေတာဟုတ်ကဲ့ခုတနည်းရယ်မင်းစားပြီးတော့ကျွန်တော်စကားပြောနေတော့မှလေမှတ်နေတာသူမနေချောင်းအတင်းထုတ်နေပြီရယ်ဟုတ်တယ်လေးပဲဝင်တော့ကိုကံဘုံစကားသိမ့်မပြောတော့ဘူးလေဟုတ်ကဲ့ဒီမှာတော့အေးစင်းတာပေါ့ဟင်းနောက်တက်ပါလေထပ်ဖြစ်အောင်လည်းမသိဘူးဟောမဟုတ်ရယ်မတက်ဘူးလာနေโอ้มาเลยเนี่ยสาวเลยมีบาพี่จริงอ่ะมาดีมาชินเลยฮะมาดีก็ทําไปอ่ะครับครับครับพี่ฟังมันจะได้จะเป็นจะเป็นอ่ะพี่ก็ได้มาดีก็เอาไปฮะน้องไปด้วยไปด้วยเลยโอ้เมลี่นี่ตะเมียนลงไล่จ๋าไหมอ๋อไม่ห่อหรอกไม่ห่อหรอกไอ้นานี่มาฉ่อพี่แล้วตุ๊บบอลองถ่าตะโลผิดตัวละนี่นูอ่ะแหละกูเวนี่นูเจ้าก็อ้าวเปล่าเนี่ยกูนี่มาผิดพี่แกเจ้าเปล่าไม่ทันนูจะซะพี่อ่ะตะเมียนลงมาไม่ห่อหรอกตะเมียนลงนี่ตัวเนี่ยบาเลยเออเปล่าเนาะมาเลยเดี๋ยวซิเนี่ยบาเลย
ားလေတမင်းရဲ့ဘဲကုန်ကြလေဘာကြီးတော့ဘာကြီးတော့ဆိုတာမီးဆက်ကြီးပေါ့ကွာဘာလို့ပေါ့လဲမီးတုံးပေါ့ဘာဘလို့ဟာဟာဒုဥ္စာပေါ့လေရှင်ရဲဖင်ကောင်းစတားမနေပါနဲ့တော့ကျွန်တော်ဖျောင်းနိုင်တဲ့နေသားကြနေပါလေလို့ရှင်ဝဲတဲ့ဆိုတော့ဟိုရှင်းပစံနဲ့ဝဲတာပစံပြရရတော့ကျုပ်ကဘယ်ကပစံရှိမှုဝဲတိုင်းမှာတော့ရှင်ကမန်နေဂျာတမီးလေးစာချက်ဖို့တဲ့အဲ့ဒါလက်ဆောင်ပေးလိုက်တာဗျာဟာမလေးကိုကျော်စွာရှင်းတော်တော်ကြည့်ရပဲနော်ခုတစ်ခါရှင်းပြဿနာဖြစ်တော့လေအတော်မီဘယ်နဲ့ငွေချိလိုက်တာတော့ဟုတ်တယ်အဲ့ဒါဒီနေ့ညအင်းလေလာမယ်တဲ့ဒီမှာတွင်းစားမယ်အဲ့ဒါမင်းစီစဉ်လိုက်အောင်နော်စီစဉ်လိုက်မယ်ကဲတမီးကမီးစက်နဲ့စာချက်ပေးရဲညာလေးနားလိုက်ဦးကွာရတာမေးမဲလေဒီမထုံးနဲ့အောင်လမ်းထိတ်ကရွှေလောင်ဝင်းဆိုင်ကချိုချင်းကျော်တပွဲနဲ့ငါးကောင်းမြို့တပွဲသွားဖို့ပြီ။ဟုတ်ရတယ်သူကရေချိုးမှာလေ။ငယ်မအားနဲ့မှာငယ်မတော့သွားလို့ရတာ။ဟဲ့ငယ်မစားကြရအောင်ပါလေ။ပြီးတော့ကလေးနဲ့မသိတော့ပါဘူး။ဟဲ့နေမဲသွားလိုက်ပါ။အဲ့ဆိုကျမရေချိုးပြီးသွားဖို့ပြီမယ်နော်။အေးအဲ့ဒီရေချိုးပြီးတဲ့အထိကိုမစောင့်နိုင်တော့တော်ကြာဧည့်တွေကလာတော့မှာလေ။အစင်းနှင်းဖြစ်အောင်လို့နေမဲသွားဝယ်လိုက်ပါဟဲ့။ထုံးလေးတော့လေကျမရေတော်မချုံးရတော့ကိုလုံးနိုင်တဲ့လောက်ပေါ့နော်အကောင်းဆုံးဖြစ်အောင်လည်းကားမှာဟိုမောင်းထားတာပေါ့တီကတီရခံရှောက်ငါတို့တဲ့ဆင်းကွာမဟာမိုဘိုင်း application နေပြီးတော့ဒေါင်းလုဒ်ဆိုပြီးတော့ကြည့်လို့ရပါတယ်လို့ပြောချင်ပါတယ်ခံစားလိုက်လားဘာလို့များတော့ခံစားနေလဲဟမ်ဒီကောင်ဟင်းလောင်ဝင်တဲ့ကောင်မလို့ခံစားနေရတယ်ကွာဒီကောင်မလေးဝင်လာတဲ့လိုက်ကြည့်နေရတယ်ကြာဟဲ့ဘာဖြစ်လဲအဲ့လိုယူပြည်ကြည့်မယ်ဘာဖြစ်လဲကြည့်တာမင်းကောင်မလေးမလို့ဟမ်ကြည့်ပါပဲဘာဖြစ်လဲဒီလိုဆိုင်မျိုးဟင်းလောင်ဝင်တော့ဟဲ့အောင်ကြည့်တာနဲတော့နဲသေးတယ်ဒီကောင်လေးဒီလိုဖြည်းဖြည်းလောက်ကြာဟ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 ေးဟာလက်စားဒီချက်တော့မာဒီအကောင်းနေဟောတော်ပြီကွာဖေဖေဘူးမဲ့ဘူးမဲ့ဒီလိုဟောအဲ့တမီးလေမလေးမလေးဒါတော့ပေါ့တာဒါတက်စီထည့်ရမယ်လေကွာဒီမှာဘောဟာဟာဟာရရရရဟောဒီမှာဂိုင်းတက်ပါပြောင်းရင်မင်းကြီးကြိုက်ပဲတုတ်ပါနေတာပဲကွာဒီညကကြောရဲဥရောရားတာအဲ့တော့ဒီနောက်ကဒီပဲဂျန်ထဲမှာအရင်ကဒီတော့အများကြီးမိုက်တယ်ခုကြောက်ဘယ်ကောင်ဝိုင်းနေလို့မသိဘူးတမင်းစားကြမယ်ဟဲ့ဒီနေ့တိုင်းဘာလို့လဲသွားကြအောင်ဒီနေ့တော့ခဏကြောက်ပြန်လာခဲ့ပါဘာလဲဆောင်းမယ်နော်ဆောင်းလို့ရောအေးပါအေးပါအားဖြည့်ကြောက်ကကြောက်ပါမဲလေးကြောင်လည်းမလာသေးပါလားဟင်းနေရာကုန်တော့မယ်ဟုတ်ခုနကတန့်တင်ကနေဝင်သွားတော့တွေ့ရတယ်ဟာမဲလေးဘာဟင်းကျက်လာလဲမသိဘူးဟဲ့မလေးဘာလို့တို့ပြန်တော့ဆက်ဆူနေလဲမင်းလည်းစားပြီးတော့မယ်ဟာဒီဟုတ်ပါဘူးတော့ဘယ်လိုဆောင်ပါမင်းရလေဒါမှမဟုတ်ကုန်ဘူးမဲလေးကြောင်လည်းမလာသေးပါလားဟင်းနေရာကုန်
ရှင်တမင်တက်တက်လဲစားချင်ရမလားဟိုရှင်ရလေယောက်ျားကြီးတံမဲနဲ့တိတ်ညိုနေကြီးရဲ့လူပဲသိနေပါသိနေအောင်သူသိလို့ရတယ်ပေါက်သွားတာစားလို့မပြတော့ဘူးလို့ဘယ်ပါလဲငါပြန်ညိုပြီးသူညိုပြီးရမလားတမင်တက်တက်လောက်တော့မှာဘယ်လိုပြန်ညိုလို့ရမှာလဲယောက်ျားကြီးပြင်ပြီးတော့မိမကပြန်ပြန်ပြင်ပြင်เจ้าเจ้าอยู่ที่ไหนติล่ะเกเรซาจิเจ้าไม่ทราบหรอกครับเดี๋ยวก็จะบอกนะว่าเดี๋ยวไปအဲ့တော့ဝင်စားနေတယ်။အမှုသေးတယ်။နေဘာမှမစားသေးဘူး။ရော့ပြီးတယ်ဆိုတော့သဘောမထားပါဘူး။စားပါ။စားလိုက်ပါမယ်လေ။မြင်ဖိုက်စားနေမှာပေါ့။ကိုကံပေါ့။ထားလိုက်ထားလိုက်။မထားခဲ့နဲ့တော့လွတ်ပြစ်မှာ။တရုံနဲ့သားချင်းကအဲ့လိုစီမဆိုးပါဘူး။ငါကောင်းခွဲတော့တော့အဲ့လိုစီမဆိုး။ငါခန်းနဲ့နေဘူးများပါလား။စားလိုက်။ကောင်းတယ်ပါ။ငါပါကတည်းကအစ်မဝသားပြရီချက်သားပြရီ။ရွှေတီတော့မှာတကယ်နဲ့ဝက်ဥချောင်းကြီးလည်းပါတယ်။ငင်းကြိုက်ပါ။အုံကြီးတဲ့ပါလား။怪我屁呀我滴滴滴滴啊真的滴滴滴我屁呀我大门嘛塞到开门了我怪我屁说了都问带了都他们要呀他们要我他把路没有啊嘛那边都问带了你呀要啊没呀都问带了没啊问带了路上来了没我们的了啊没有人把路线他可别把我们了哎呀啊都要家都俺们嘛都我们看上面那没有别人好没没这个小弟啊没的。没的好吗没的。我就留了点点。哎你来了吗孟达现在没的在小。你吧我小弟会唱。你也把这我压在他们那里。我来了呀现在这么不空我来了呢。好没不空我来了那个说不定压了。漂亮没有现在爱看他了。你别再要漂亮了。漂亮了这样不没你啊。啊啊来别呀。啊也没买的对了。啊没买的对了。别拉别拉住了拉住了来不不没拉住了就没来你的路了啊对呀我没有搭过这来来不不没那么搭一把有没有搭一把啊没得搭一把呢天津的呗就能搭过这个一个就能有一个过大路的嘿嘿来得
不要跑，没理你，不要弄的，有点赖超呢，没跑。还有赖超嘛？我没有连麦的嘞，但弟弟出来嘞，弟弟的外码呗出来，弟弟弟弟。你弄你连麦的嘞？哎，这家里啊，你妈说呢，基本上没跑。但一年年里找工作去的，比如一三年去的，一他妈也没去的嘞。哎，他妈妈每个礼拜要很难为了我。比如，哎妈，要家里没媳妇了，是不是？谁天上都没骗你。是吧？啊，现在都我开门了，他都不好到位了。哼。啊，看那里，所以呢，三叔都来去的，谁牛啊，兄弟？我看要不要嘛，生意大冒包，大冒包明天骗你家了。美丽，一年没得吧？一年要得吧嘞，一年是干嘛不晓得？得啊，一年要留一年没得啊。啊，多少收入嘛？都明年能得吧？美丽，你也得来了。Hello， 哦，美丽，屋里哎嘛，你娘说了，妈嘞？没了，你也得来露天啦！没了，阳光足，米巴也收多了，屋里一毛干的，苦干的你俩。给哥哥买，接受点的老虎来不？喏，发了没？那我偷的是。哎，你为哪里阿路可能师傅了？吹牛都好搞，吹牛可能可能第一的。那个，给你，你在哪头搞？哦，阿罗，下头的不干鸟乌布巴蛮勒的外国，哎，多日生出大嘞，印尼啊来的比大叔个，不然还杨公我偏要没，喏，阿罗，阿杨公嘛，第二天老尼没，比如说，阿罗哪语言呢？是罗，下头阿的不古生那个嘛系列，方便生那个库嘛，事情大嘞。อันนี้ซีซันนี้ดูวันนั้นเนี่ยดูกว่าซีซันนี้คือปูรูเฮียร์เสียงสามปีที่แล้วใช่ไหมแล้วเราเดี๋ยวนี้สตาฟปาร์ตี้โออันนี้มันขาดเจ็บปีเลยว่ะเดี๋ยวเราเที่ยวในชอบยอมเลยนี่ถ้าโอ้เสียซีซันนั้นมาหูแต่ที่อ่ะซีซันนี้ละเออแล้วไล่ชิ้นนี้ไล่ลุยอะไรโหตัวมันดีตัวมันลุ่มเลยไล่ชิ้นนี้กูว่าแล้วกูน่าอยู่ไปเอ้ยสิเนี่ยลุยอะไรเนี่ยบอกกันละไหนมาโอ้เสียอืมโอ้มาเป็นเนี่ยเราจะมาเลยเนี่ยบอกกันอยู่ตรงนี้เนี่ยเราจะมาเลยใช่ไหมใช่ไหมจะว่าไงอ่ะโอ้ยก็รู้ยี่ขี้เส้นรู้บรูต้าวันอยู่มาเลยกูสอนมาเลยพี่อ๋อบอกกันละยะคำนี้อะไรขี้เส้นกูสอนฮ่าฮ่าโอ้จะน้องต้าวันอยู่เสียโอ้จะน้องดีพวกเราจับเลยจับเลยเอามาไปไปเลยตื่นเลยเดี๋ยวถามเลยไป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 เลยอ๋อจะเอาซีซีนี้เปรียบแบบนี้ฮัลโหลจะมาดูพวกอะไรกันจะมาทำอะไรกันฮัลโหลฮัลโหลกินนี้มีติดชาร์จหรอไม่ใช่ยี่ห้อไม่รู้ว่างานเป็นอะไรกันงานที่เนาะฮัลโหลจะมามินิบัสที่ซีซีไม่แม้อ่ะเปลี่ยนจ้าลูกชิ้นเนาะจูบบุบกิจการอีกแล้วกูที่อ่ะกูมาทำอีกแบบนี้ฮัลโหลมีตัวอะไรกูอ้าวนี่น่าเสียหน้าไปI'm sorry.
ဟဲ့လာကိုကလည်းဒီနုနဲ့တူလူမားစရာလားလို့ဟိုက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 ိုဘယ်နဲ့ဘလို့ဒီကိုရောက်လာတာလဲဟိုကိုကိုပိကရရဲ့ဘက်ကမှခီးထွက်သွားတာလေကိုကိုရဲ့ဟိုမမဟုဆိုနေခမရကိုကျွန်တော်မသိဘူးလားဟိုကိုကိုလည်းမသိစရာလားဒီလူကမသိတော့ဘူးလားကိုကိုကလည်းကိုကိုခီးထွက်သွားတော့ကလေဟိုပြန်လာလို့ရှိရင်နဲ့ဂျူလေးအတွေ့တဲ့ဝက်တချင်ဝင်လာမယ်ငဲချောက်ဝင်လာမယ်ဆိုကိုကိုရဲ့မမမပြောလို့ရောက်ပြောပါရဲကိုကိုကလည်းကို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 အခုလေးဘာပြောင်းရလဲဟုတ်ဦးမမေမမေလူမားနေတာဟိုအပြင်မှာလေးအဲ့ဒါကြီးစောင့်နေတယ်တော့တွားရအောင်နော်မင်းနော်တော့တွားမယ်နော်ကတမောလာကွာဟိုစကဲမိတ်နဲ့ကဘာပတ်နေတာ9နှစ်ရှိသွားပြီလူပြိုကြီးကွာကဘာလက်နေတဲ့တင်မောသားလူပြိုကြီးပေါ့အကူမာအိုင်တိုင်းမှုလည်းတော့များတော့ရန်ကုန်မှာတိုက်တလုံးအဲမန္တလေးမှာတိုက်တလုံးဒီမြို့မှာမမန်းချန်နဲ့ကော်ဖီချန်တစ်ချန်ရှိတယ်တော့မော်လယ်ဘက်မှာလည်းကွာရောဘာချန်ကြီးကြီးရှိတယ်ကိုပိုင်ဆိုင်မှုတွေပြောဆိုတော့အများကြီးပေါ့ကွာတိုင်းမဲ့ကို့မှာလိုအပ်ချက်ကအဲ့ကို့ပိုင်ဆိုင်မှုတွေကို့စည်းစိမ်တွေထိမ့်ချုပ်မဲ့ချုပ်ကင်မဲ့အိမ်အောင်ရှင်မအောင်တောင်လိုတယ်ဒီကဒါပဲကွာကို့အတွက်လိုအပ်ချက်ဒီကတော့ကြောင်းညာဝင်နေပြီအေးကကဘာပတ်နေရတာဆိုရင်အဲ့အိမ်ကမနေရအိမ်မချွတ်သေးဘူးလေဒီအိမ်နေကဘာပတ်လို့ဖြစ်မှာလဲအမေလေးကိုရည်လာမြောင်းမိတ်လုပ်နေတယ်လားတော်စားမှာခဏလေးရှိရစေပြောင်းမှာနေကြုတ်ကြရင်းနေတယ်မရောက်ချင်ဘူး။ဘာလဲဘာလဲ။တပတ်ကပြ။ဒါမက္ကဆီကိုကဝဲလာ။ဟုတ်တယ်။လေဗာလေဗာ။စပိယ။စပိစစ်။ဟလာ။ဟုတ်တယ်။ပဒီเนี่ยแท็กซี่ก็กดตังค์เงินอ่ะแล้วส่งไปอ่ะดาမျိုးပဲไอ้มาแท้40แล้วชื่อฮะล่ะโอเคเดี๋ยวนี้ยังกงตะเพ็ดกันตะละหลอกตายกพูได้ตัวนี้ด้วยก็เหรอล่ะบ่หึฮะล่ะโอเคกล้าป่ะเนี่ยเมลลอนไลน์เนาะเนี่ยไอ้เมลลอนไลน์นี่บ่ก่อนเลยอ่ะบ่ก่อนเลยดูบ่ก่อนเลยฮะนี่บ่ป่ะก็นอกจ้องน่ะจ้องน่ะมันนอกไปอ่ะဘာပါလာဟမ်ဟုတ်တယ်ဟဲ့ဟုတ်တယ်ကြောက်တယ်ကြောက်တယ阿姐
ဟာကြည့်နေလည်းမျက်နှာမှာတခုပေးဘာဖြစ်လို့လဲမသိဘူးလေအဲ့လောက်တဲတာကြည့်နေမျက်နှာမှာတခုပေးနေပေးနေလည်းပြောနော်ကြောက်တော့မှမစင်စားနဲ့လူကြားရဲ့ရောက်တော့မှအချက်ကွက်လာရှင်းသေးပဲအဲ့ဘာဟုတ်တယ်လက်ကင်လက်ကင်နာလေဟိုမှာမမဟုတ်လို့မောင်မီမကောင်းဘူးခဲစမှာကူကမွေးရတယ်သူလူမရှိဘူးထမင်းသွားစားတယ်ဟာလို့ဘာကူကမွေးရကူမွေးလို့လို့လို့ရဟိုညနေတော့လည်းတော့ထိတယ်တန်တကားလေးပြက်ကုန်ပါတယ်ရတယ်ရှင်းနော်တော့မာတာလည်းငမများတယ်မရသေးဘူးလားရမှာပါကွာငမများကသိရလို့ကိုးသွားဘူးလေဒါတော့တိုးမေတက်ချင်တယ်လူလိုက်လို့ရဟမ်ကိုဘုရားရလားတမင်းစားနာမရိုင်းလိုက်တာဟုတ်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 ပါလာတော့ပါဘာလို့လဲဘာလို့ဆုံးဖို့လဲဘာလို့တော့မှညှက်သွားကြည့်မယ်အဲ့ဒါပြောနေပါဘာလို့လဲခင်ဗျားလည်းမပြောရဘူးမဟုတ်ဘူးမဟုတ်လို့ပြောတော့ညာအဲ့လျှောက်ပါလားနဲ့တယ်ပါတယ်ငါကအားနာအောင်ဟုတ်ကဲ့ပါဘုကမောဘာဟင်းပါလဲထည့်မစားပါလားမဲလေးဘုကမောဟင်းလေးပါလဲထည့်ပေးလိုက်ရင်လေသူ့မှာလက်ပါရတယ်ဆက်ဆက်ပြောလေ ဘာပြောလဲ ဘာတို့ဘာလို့လုံးနေတာမေးရ ဘာမှလည်းမလုပ်ပါဘူး ဘိုးတွေကကျုပ်တမင်းကနေဟင်းမတဲ့ပြရပါ ကျုပ်ကယောဂတူရှိနေတယ်အဲ့ဒါပဲပြောလို့ရမယ်ရှင်းရှင်းနေမှာပေါ့ဟာ ဟမ်မောပါဘူးဘိုးလေးဟာချစ်ချစ်တဲ့ရင်စားရအောင်လို့ပါ ဘူးကြက်တဲ့ဟင်းထည့်ပေးမိတာကြောင့်ဟိုအာနာပဲစားနေရမှာဆိုစေနာနဲ့ပါအကောင်းနဲ့ပါသူကမယ်လီဘာကြွကြွစားမယ်လို့ပြောနေတာဟာ ဟုတ်လေဟိုမယ်လီရဟိုကျုပ်ကိုငြူသည်ပဲကြွကြွငပိပဲကြွကြွစားမယ်လို့အဲ့ဒါကိုပြောတာ။ဘာလို့ခါကြွေးမလဲ။မယ်လီ။ကျုပ်ပြင်ပြီးလိမ့်မယ်။ဟင်ပြင်။အဲ့ဒီဘက်ကလည်းဘာမှမပြောဘူးလေ။မယ်လီကဘာပြေးပေးရမှာလဲ။ဟုတ်ကဲ့။ပြောရင်ပြေးပေးမှာလား။ဟာတတ်တယ်။ဟောยาสิยาดาไปดูว่าเสียทําไม่เสียอ๋อโหดดิจี้จองจี้ไม้เนี่ยกูไอ้ดูอีชั่วมากูไม่เย็นบ่พี่อยากจะสิบ่พอแล้วช่างนะช่างချမ်းချောက်တည်ရ။ဒီအဲအဲလုပ်ပါ။လုပ်ပါ။ဘယ်မှာလဲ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 ။
高干部呢，美丽呢 ，OK， 那是讲表的。哎，干的，干的，干。唔高木啊？哎，唔高嘛你？唔高木你，我高高干部呀，要加一点美丽，给老娘对呀。美丽啊，叫你呀，你嘛看胸部比阿个啥色的来哩？哪有？不帅别比，就这色的哪里哪里，阿个美丽比嘿嘿。怕你笑死我！我们弟弟表来是干嘛？阿哥在生这里吧，就弄阿哥这些手来着。啊，没得，我表来，哎呦，没话，都罗带他了，杨队长，我都没注意了，我。哎呀，都罗杨队长，平时啊，他们搞嘛的，身体话是搞嘛的，对吧？阿来他来吧，我冒个，我那天就变了嘛，人家没变进来。哎，好的，叫我来捏进来。嗯。啊，你都弄完了，过不了年，我搞不爽，明天家就封起来。叫侬老婆，侬捏了牛没了？哪来？哪来？他是你买表来吧？哎，我你捏，你买捏了牛几多嘞？呀嘞呀嘞，水牛怎么样？好嘛？这不理他们，这不理他们是吗？他能这样吗？他拿了表给他。哈哈哈哈哈！你搞的，搞的，你先干嘛？你先干嘛？你敲。Winning.
ที่ไหนเนี่ยใส่ชามอาหารกินอ่ะถ้าบุเบ้มันไม่ใช่ฉันก็จะยังคงเปลี่ยนเอาเนี่ยไอ้อาดูเองเนี่ยนะเนี่ยใส่เอาแค่เส้นเนี่ยก็กลับแล้วกูเลยเปล่าแต่ทีนี้มาเส้นนี้จะไม่ดูแลเนี่ยหรอกเพราะว่าดูเนี่ยไม่เอาดูเนี่ยใส่ชิ้นใหญ่แล้วแต่ทีนี้กูสุดแล้วไม่ได้แล้ว ဘယ်စေးဝင်ပါလဲ။ဘဝမှာလို့စိတ်တိုင်းကြတိချာလေးပြောဆောင်ရတဲ့ကားလေးဖြစ်တယ်။တတ်မွေအကူနေရာပေါ့။ဆို
တော့ပြောရပြအဲကပင်လဲပင်မနဲ့စင်စကန်းနေရပါရောညာရဲသွားရဆင်းနေကြနေမှရဲအမှတ်တရပဲပြီးတော့ကိုတော့တော့ပြောသေးတယ်နိကယ်မီရတဲ့နေမှာပြောရပါတယ်ဟုတ်ကဲ့ရွှေဝင်းပေါ်ပါလေဟုတ်လားရွှေဝင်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 းကျွန်တော်သေဆောင်ရတဲ့အချိန်မှာကျွန်တော်စိတ်တင်းကြရတာဆိုအညီမလေးပြန်ရောက်လာတဲ့အချိန်မှာမောင်မောင်တယောက်ဖဲ့ပြီးတော့သူငိုတဲ့အခန်းလေးပဲအဲ့ဒါလေးကြိုက်တယ်ဟုတ်ဟုတ်လူထွက်ပြေးလာတော့လူကပါနဲ့တားလေကိုကျော်ကောင်းနဲ့တားလေခံစားတယ်ခံစားရှာမှာမလေးအဲ့ဒီကိစ္စကျော်ကောင်းတိလို့မဖြစ်ဘူးလေတော့ဟောင်းဖွင့်ပြောလို့မရဘူးလေညီမလေးလူရနိုင်တိုက်စကားယူမာမိုဘိုင်းအပလီကေးရှင်းကနေပြသတော့မှာဖြစ်ပါတယ်ကြီးစုအားပေးကြဖို့ဖိတ်ခေါ်ပါတယ်ခင်ဗျာဒါပေါက်ကကိုခံရတော့ကလေးတွေအားလေဖျောင်းနိုင်နေပဲနှစ်ပါးသွားနေရတာဟုတ်အဲ့မီးဆက်ကြောင့်လေးကိုမီးလင်းလင်းထင်းထင်းနဲ့ဆင်းနေပြေကုန်ပြီဒါကျွန်တော်တငင်းကုန်ပြီရလေဒီကောင်ကတရုတ်ကြီးကျဲတော့ပေါ့နေတာရန်ကုန်မန်းလေးမှာချင်းလို့ဆိုတဲ့နာမည်နဲ့မီးဆက်တွေချက်ပွဲဆက်တွေရောက်နေတာမီးဆက်တစ်ခုပြည့်ပြောတော့ကျွန်တော်သူ့ဆိုင်ပုံဆက်ပြီးတော့လူလူပြီးတော့ပြန်ခိုင်းလိုက်မယ်ရပါတယ်ရကိုကျော်စွာရဲ့မီးဆက်လဲဝယ်ပေးရပြင်လဲပြင်ပေးရဆိုမကုန်တော့အားမရပါနဲ့ကျွန်တော်တကူဖြစ်တိုင်းဖြစ်တိုင်းကိုကျော်စောအမြင်ဆိုတော့လေကိုကျော်စောအားနာလာပါရဲ့ရပါပြီခင်ဗျာမိမကိုကျော်စောကိစ္စမင်းလေးကိုနားပေါက်ခံတာနားပေါက်ပြီအဲ့ဒါမင်းမလုပ်လောက်လေဟိုကျွန်မလည်းဟိုဘယ်ရနေဘလို့စပြောရမလဲမသိဖြစ်တာအဆင်ပြေတယ်လို့မှတ်လိုက်ပါမယ်လေးကလေကျွန်မတို့ရဲ့အုတ်ထိန်မှုအောင်မှာရှိနေတယ်ဆိုတော့ဟိုအဆက်ဆက်အရာစင်ပြေအောင်စီစဉ်ပေးပါမယ်ကျေးဇူးရှင်ဆိုလဲမမပါဘူးဦးလေးတို့အခက်အခဲတစ်ခုခုဖြစ်ပြီဆိုလို့ရှင်သူကအမြင်နဲ့ဖြေရှင်းပေးနေကြတွေ့ပါရဲ့ပြီမှာရွှေစံဖွင့်လာရဲ့ဆိုတာအခန့်တော့အခန့်စားမယ်နော်နုနေလို့လားတကြာကြည့်မယ်လေ
မယ်လေးစိတ်ဝင်စားနေရတာမသိဘူးနော်စိတ်ကူးတယ်လို့ထဲပါဦးတော့လည်းအားဖြစ်ဖြစ်မလေးဒီခေကြီးမှာရွှေဆိုင်ပိုင်နေဆိုချမ်းသာတာနဲ့ရမှလို့နော်စဉ်းစားမယ်ဆိုစဉ်းစားသင့်တယ်စဉ်းစားပါဘူးတွားပါမှာတော့တော်ဖြောင်းပါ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 ဟုတ်ကိုကြီးရဲ့စာမလို့ဖြစ်မှုတွေနည်းမစားအောင်ပါပေါ့မလေးကနေဦးလေးကိုချော့ကျွေးတာဆရာဝန်ကြီးပြောပြောကိုကြီးအတွက်ဘာတွေတည့်မလဲဘာတွေချွင်းကောက်မလဲလို့မေးလိုက်မှာနော်ကိုစေးဆောင်ရတယ်ရောကိုတခါရှင်းလိုက်ပါဟုတ်ပါဘူးဟုတ်ပြီဟုတ်ပြီအဲ့ဒါကြီးလူလုံးလေးနဲ့ညီကကြရနော်ဖမ်းရမယ်ဖမ်းအဲ့ဒီမကောင်းတဲ့ဥပဒေအောင်အကောင်းမကလေးပြန်ပြောလွဲပါမလားဘယ်လိုပြောလိုက်တာလဲမကိုပြောတဲ့စကားကလေနားတော့ကောင်းနေမှာကောင်းနေတယ်လေဖြတ်တော့တဲ့လူတွေကချင်းချင်းပြန်ကောင်းလို့မလွဲဘူးလေသူနေပြန်ကောင်းလာမှပြောမယ်ဆိုရင်ဗါတယ်ကိုတို့ကကဘာလာတန်းတဲ့တွေမှာလက်ထံမှာအဲ့လိုတော့မဟုတ်ပါဘူးတိကိုပြောတာအခုချင်းချင်းပြန်ပြောနေအောင်ကောင်းလူကြီးတို့တရားဝင်အတိပြုပြောနေတာအဲ့ဒီပြောဖို့နေပြန်ကောင်းလာပြီဆောင်းဆောင်းတယ်လို့လားပြောဘောင်းတူတယ်အောင်ကျော်သာဆိုလိုက်အောင်တိတ်ကြည့်ရအောင်အဲ့လူကြောင့်တော့စကားထည့်ပြောနေပါလားဆိုရင်ဘာမဲလေးစီးမရှိမယ်ကိုကကူးစက်မှာပြောပြောပြောအားလုံးစိတ်ညစ်နေကြတယ်မဲလေးမဲလေးပြောမဲလေးနဲ့စကားမပြောဘူးမဲလေးယောက်ျားယူပြီးကိုနဲ့လိုက်တာမှာသူတို့စိတ်ဆင်းရဲကြတာတော့မရှိပါဘူးအဲ့မပြောဆိုလည်းပြောပါမယ်အဲ့မဲလေးဘောကနားလည်ပေးတာမင်းရောကိုလေးလိုမိသားစုနဲ့တော့ကြည့်ပြီးနေရတာဆိုသူတို့စိတ်တော့ချက်မဖြစ်အောင်လုပ်ရတယ်။ဘာလို့စိုးစားလို့ပြောပေးချင်တယ်နော်။ကျောင်းကျောင်းကျောင်းလည်းလမ်းကြုံနေကကိုကြီးစီဝင်လာတာ။ဘာလို့ရသေးလဲ။ဟုတ်ရပါလေရှင်။မလို့ပါဘူးရပါလေကျေးဇူးတင်ပါတယ်။အားလည်းနော်ဒီနေ့ဒီလိုအကြောင်းပေါ့ကျမဝယ်ရမယ့်စည်းစိမ်တွေဒီမျိုးကကြတော့ဒီမှာမရှိဘူးလေ။နိုင်ငံဆိုင်ရာရှိရာစည်းစိမ်တွေဝယ်လို့ရရလို့ပြောတယ်။အဲကျမသွားဝယ်ပြီးမယ်။ဟုတ်တယ်လေ။ဟာ၊ဒီနေ့ဒီခုစစ်တာလေး။ကျွန်တော်လည်းဆက်ဝယ်လိုက်ပါမယ်နော်။ရပါတယ်ကိုကျော်စောရဲ။အားနာစရာရပါတယ်။ဘယ်လိုမှမဟုတ်တော့လေ။ဒီလိုပဲဒီလိုချင်းချင်း။မဲလေး။အရန်ကြီးစင်လာဘယ်နဲ့တော့ကြာမလဲ။အားတော့မသိဘူး။ရန်ကြီးဆိုင်ရာရှိတက်တက်လို့တော့ပြောတယ်။ဟုတ်လား။ဟုတ်။ရကျွန်တော်သွားဝယ်လိုက်မယ်နော်။ဟုတ်။ကိုကျော်စောခဏ။မဲလေး။ကိုကျော်စောနောက်လိုက်ပါမယ်။ဖုန်းရှိဖုန်းလိုက်ပါမယ်။အော်ဒီရီပကံနေဆေးရရှိ။အော်လေးလိုက်စုံလိုက်သွားလိုက်တာမှာ။ဟိုမှာတရားဖက်ပေါ်မရှိလို့ပါဆို没听见那句话，妈妈你，你上来没得？哎，你太搞笑了，没搞笑。
这我先不弄，要么给啥搞？你也留点米瓜，不然明天都不会变米米面了。留吧，都嘛碰也碰出来吧，来过来哦。留吧，那朋友十九。哎，周明啊，我不，我没事，我出来干咩？你哎呀，别骚扰，喏，哎，给我出来，给我出来。哎，你把电话打给谁？谁没打给我？打给我妹妈。你没得妹妈？丢了的牛，丢了的牛，丢给妹妈。还有别吗？范梅嘛，这偷的嘛那也，那我给你了。哎，好，那个干部。哎，俺买了药不呀？哎，药有没有？你给他靠边嘛。哦，好给，好给，买了一桶了。Hello， 美丽啊，美丽，裤子已经脱开。嗯，不，哥，哥跟爸哥爸妈嘞。对吧？我家公啊，放一个啊，是没？喏，啊，裤子已经棉脱开了。好嘞，有有嘛，有嘛。该，这干嘛呢？脱开就里面脱开哈。嗯，明天就买药呢，明天就上药了，先别不干活。不干活吧嘞，风扇要买出来了。好嘞。嗯，我老妈呢，明天嘞，明晚你来吧嘞，明晚楼下还得给他洗的嘞，干嘛？你这都恁哪话了？俺老公明天那时候上来嘞，对，你这都送修恁哪话？对吧？明天给咱那不得，老走你嘞。啊，皮的裤呗，标棍标，别没啥。那娃子哪有？俺家没有，俺没有。我来这谁到位啊？还有玩个游击游人吧，谁不要你？对嘛？这可能呢，低价的皮皮吧，就九表摊。他这可能标了没啊？你这是没啊？老李。可能你家的皮白做的少嘞，皮子也都裤在外穿。你啊皮干，没你身子宽，都皮薄，不好看。多少嘛？对吧？那家都要来看见一个，干不干？完了，明挨讲的油味的里，你都没了吧？这马吃的，西油包里面下油些不？不干嘛？我一转的公话过，一年都没没买的嘛，哪有那么忙的？要不你也多来干啥？油都拿多了，啊，谁到位的买啥多呀？啊，西油别我啥吧。完了，明天那比赛就对了。明天比赛了，不啦？都比赛了，明天还没啥问题呢。啊，都还定几年发展？明天安娜娃娜就啥了？哦，都还定几多钱？明天安娜娃娜就输了，不了。哎，老姐姐，给啥什么事？明天你嘛不？明天都我们公打比没？我俩都阿哥呢。我们有爱情，干嘛比呀？明天这啥方面没忙活？哎，老姐。对吧？手机啊。嘛，俺来给俺，俺有啥不着，俺有手镯了，对不对？不，我表你来，我们怎么包办呢？没有那谁有带你来家的，然后没那么会留老些。好的。表嘛，他表个爸嘛，阿妈来。我带那谁有嘛，顾家的。那徒步谁有的顾嘛，皮蛋，他们那个人不会顾家的。这嘛，顾带那谁？顾带谁皮蛋，我表来。然后有些生皮不露的，没有那谁用带你，没那么大水杀我你呀！这个我这一桌地方是山上了，没路子了嘛，不偷，啊不用，他们别进来，再带进去，省得嘛。这么我也没路啊。老家嘛，我也没路嘞，他要忙些，路单路单呀，我一桌阿龙勇敢落下现在的家。我表也是个呀，
မှန်တဲ့နဲ့အတိုင်းတာထီတော့မှန်ပါတယ်။ညာတိုင်းအတွက်တော့မဟုတ်ဘူး။လောကကြီးမှာပတ်စံပေးပြီးဝင်လို့မရတဲ့အရာတွေရှိရဲ့ဆိုတာ။ဦးမင်းနေရဒါမှမသိသေးရလား။ဒီမှာကလေးမှာမင်းကိုဦးပေးပေးချာချာရှင်းပြထားပြီးသား။မင်းတယောက်တည်းကောင်းကျိုးကိုကြည့်ပါ။တခြားမိသားစုတခြားအတိုင်းဝဲကောင်းကျိုးကိုလည်းကြည့်တယ်။ခုတိထားဘူးကျမရှင်းတဲ့ရက်တွေကိုစူးစမ်းနေတယ်ဘုရုထက်ပို့ပြီးပြန်မှခက်ခဲဒါပေမဲ့ဦးတို့ခုယုံကြည်ထားဘူးကျမကိုမြတ်နိုးတံမိုးထားတဲ့အရာတော့မှရအောင်မစားဘူးဆိုတော့ဒီကြောင်ပေးထားလေဘာအတွက်ပေးတာလဲအဲ့ဒါမေးနေတာဖတ်ပြီးပြီမလားပြီးပြီဖတ်ပြီးပြီလုတ်ထွက်ချင်တာအလုံးလုတ်ချင်တော့ဒီပုံကိုလေးမတည်နေဟောတိကျတော့မင်းမင်းကစိတ်ကောက်တာလားကောက်ပါအောင်ခလေးမှမဟုတ်တာဘာလုပ်လိုက်တာလဲဘာလုပ်လိုက်တာလဲဖြေးလိုက်တာရှာတယ်ဆက်ပြန်ရေးမယ်ရေးလိုက်ရေးလိုက်ရေးလိုက်လည်းငါဖြတ်ပြပါဘယ်ပြောတော့မင်းဘာဖြစ်လဲဘာဖြစ်လို့မင်းအလုပ်ကိုတလုံးလုံးထွက်ချင်နေရတာလဲမင်းအကြောင်းပြချင်ခိုင်းတော့ငါမတောင်းကျမကကိုကျော်စားနဲ့လက်ထပ်တော့မှာအဲ့တော့ဒီလိုနေရာမျိုးကကျမဘာပေးစားနဲ့အလုပ်လုပ်ရမှာလဲအားကြောင့်လောက်ထွက်တယ်ဘာလို့ဒီဘာဖြစ်ပြီဘာဖြစ်လဲဘာလို့ဒီလိုမလုပ်ဘူးလဲမလုပ်တယ်လေမလုပ်တယ်ကိုကပေါ်လဲမလုပ်ပါနဲ့စိတ်ကြီးလည်းမလုပ်ဘူးလို့ရတာကိုကပေါ်လဲမလုပ်ပါနဲ့ဘာလို့လုံးဖုန်းနေတော့တော့တော့နော်ဘာလို့ဆီရှောင်းလိုက်စေပါလဲတော့ဘာလို့ကြာနေလဲဒီငါလည်းကစိတ်နေတာပြင်းသေးချင်တာဘုံနေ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 ာ်တော့တိတော့နော်ဘောမှာရန်တောင်းရန်တိုက်စီရတဲ့ပို့လဲရတယ်ဘုကမွေးတော့စိတ်တိုက်တော့เดี๋ยวอ่ะไปเที่ยวเปลี่ยนมาเมลีละเปลี่ยนแล้วไปพี่ปลาไปนะเฮ้ยอะดิอะท่านเฮ้ยๆเฮ้ยๆจุตุตาผะมะเนสาวอะเปิมมาถั่วซ้ํามั้ยญาณนี่ล่ะจ้ะเนาะကျုပ်သားလေးကြိုက်တယ်လေကနားမဆလာတော့ငခုစင်းကိုရွရွရဲတူအဲ့ဒါလေးကောင်းအောင်ချက်ပေးစမ်းပါနော်ဟုတ်ပါပါရှင်အခုလေးကြိုက်တတ်တဲ့အစားစားလေးအခုလူချက်ထားပါမယ်တဲ့ကောင်းကိုင်းမြန်ကားအစင်သေးပြင်သွားမယ်ဟုတ်ကဲ့ပါဆရာကြီအဆင်းဝါတော့ကြည်ပါလားဘာမှပြဿနာကြီးကြီးမှမရှိတာလည်းမဟုတ်ဘူးသူ့သားမရှိတော့လည်းနေနိုင်တာလည်းမဟုတ်ဘဲနဲ့နောက်ဆုံးတော့လည်းပြန်ခေါ်ရတာပဲဒီလိုမျိုးရတယ်
ပါကုကံမော်ကြီးဟာကုကံမော်ကုကံမော်ခင်ဗျားဒီရောက်နေတာဟုတ်ကုကံမော်ခင်ဗျားရောက်ရောက်ခဲ့ကြခင်ဗျားရုံးလေးပါလေလောင်းနေတာမန်နေဂျာကြီးကမင်းကြီးရုံးတဲ့တာနေရရှိဟုတ်ကဲ့ကျုပ်တို့ကောင်မဟုတ်တောင်းပြောမပြောနဲ့ပြောတာခင်ဗျားဖုန်းလေးပါဆက်ပြီးခွင့်တယ်လေမင်းကျွန်တော်ကဟိုလုံးစရာဒါကျွန်တော်ပြီအဲဖရာရေအဖေရှိရတော့တခါမှလည်းကြားမိပါအောင်ပြီအပြည့်တင်မောကုမ္ပဏီကပဲထိုင်တာများရေပြီးတော့လိုက်တာမှလည်းအထည်ကျုပ်စိတ်ကြီးရှိတယ်ဒါဆိုရင်ခင်ဗျာယာယီနန်းချခံရတယ်အချင်းမင်းသားပေါ့ခါကြားတော့ဝမ်းသာတယ်ဗျာဗျာကဲတိုင်းပြုပြန်ရတယ်ဟောကျွန်တော်တို့ခွင့်好吧好吧好吧哎我明白了你想想你想想ရှိလာသူနဲ့စကားပြောချင်လို့ဆိုရင်မယ်လို့ခေါ်ပါသူလေဟုတ်တယ်ဟုတ်တယ်သူပဲသူပဲအဲ့လိုပဲပုံစံကြီးရတော့ driver နဲ့တူတယ်အော်သူ့ဖေရ driver ဖြစ်မှာပေါ့အချိန်ရတော့ထူးနေပြီဒီလူကြီးကကိုကံပေါ်နဲ့မယ်လေးကြမှာတခုခုကိုပတ်သက်နေပြီအဲ့လိုဒီလိုလုပ်ကြမယ်เนาะဒီလူပြီးရင်ငါတို့အားလို့မယ်လေးတို့အိမ်သွားမယ်ဟိုရရင်အဖြေမှထွက်အောင်ငါတို့ဝင်စေကြမယ်ဟာတခုခုတော့ထွက်အောင်ဟုတ်တယ်နော်ကားမှာပါအောင်ဆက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 ်ဟိုမနေ့ကဟိုတက်တက်လို့မလာအောင်မယ်ဆိုတော့အမအောင်လေအင်ခေါ်ပြီးတော့အကိုလေးနဲ့သဘောမတူတဲ့အကြောင်းကိုပြောတာလေအကိုလေးတိသွားပြီလားအမေတိမှာလေအကိုလေးကတိသွားလို့ဆိုရင်ငါနဲ့ကြွားရင်ဆရာကြီးရလေသူဝတ်တဲ့ဝတ်တွေငါပေးဝတ်တယ်ပတ်စံအပုံလိုက်ထားပြီးတော့သူပြောခိုင်းတဲ့စကားတွေငါ့ကိုပြောခိုင်းတာဟာငါမှမှားမှလည်းစိုးရင်ရတယ်ဦးလေးကသူကိုယ်တိုင်ဘာလို့မပြောတာလဲဟာအဲ့လိုအဆင့်တန်းမျိုးတွေနဲ့ကြမ်းတပြည်တည်းထိုင်ပြီးစကားမပြောနိုင်ဘူးတဲ့အဲ့ဒါဆိုလေအမှန်တမ်းပြောလိုက်ပါဘုရားကိုလူကိုရှာမရှိနဲ့နော်လေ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 မဲလေးမမဲလေးမဲလေးရတယ်ဖိစားလေးအောင်မပို့ပါပါပါမပို့တော့ကိုယ်လည်းလာယူရတာပေါ့ကိုကျော်သားလည်းလက်လက်တော့မယ်ဆိုအမလေးအဲ့ဒီလောက်အဖြစ်ရှိနေလို့ရှိုးရှင်မပြောတော့ဘူးငါမောင်ရေကိုကျော်စွာလေသူ့ကိုကြိုက်လုံးလုံးမှနားဖောက်လိုက်ရလားအကျဉ်းကျဉ်းဟိုမားလေသူ့ကုံသူ့အဆင့်တန်းနဲ့သူ့ကိုကြိုက်တဲ့မိန်းမလေးကဝိုင်းဝိုင်းလဲနေတာပဲအဲ့ဒါကိုစိတ်ဝင်စားပဲနေလေသူ့မှသူဒင်းမှဒင်းဖြစ်နေတာ तू ကလက်မခံတော့ဟိုကနောက်ဆုတ်သွားတာပေါ့ဒါကဒေါ်လေးရဲ့ဒေါ်လေးကလည်းဘာဒေါ်လေးလဲပြောမှာပဲစီစားမောင်ကျော်စွာဒေါ်လေးတို့မိသားစုပေါ်မှာဘလောက်ကောင်းလိုက်တယ်လဲသူ့ဦးလေးစိတ်ုံတဲ့တုန်းကလည်းအဆတ်ဆတ်အရာရာလိုသေးလေးမရှိငွေရေးကြီးဆိုရယ်ပြောစရာကိုမလိုဘူးအဲ့ဒါကိုအုံတော့မရှိတဲ့မိန်းမလေးဟွန်းခါခါတီးတီးကိုညင်းနေတာဟိုအရဲသူ့မာနနဲ့သူဆိုတော့အဆက်အသွယ်ပြတ်သွားတာပေါ့နောက်ဆုံးတော့ဒေါ်လေးတို့ပဲမျက်နှာပြရဒါဆိုရင်ရုံးကအလုပ်ထွက်မဲ့ပြောတဲ့နေရပြောတဲ့စကားအမှန်မဟုတ်ဘူးပေါ့လက်လက်တော့မယ်ဆိုတာလေဟောအဲ့ဟာဟိုမလေးဘာမှညင်းဖို့စူးစမ်းနေနေမယ်လေမမဦးရာကုန်တိပြီးပြီမမဘာသိလားဘာသိရမလဲကိုကံမောတထေးသားဆိုရာရဲ့ကိုကံပေါအဖေရေကနေပြောမယ်လေးကိုရှောင်ဖို့လာပြောတာလေမမဟုတ်လို့အကုန်သိပြီးပြီ။ဟိုကလေလေဘာမှပြောမနေတော့မယ်လေညင်းဖို့လည်းမကြိုးစားနဲ့တော့။ဟိုတော့ဘယ်ကနေမလို့ပြီ။အဲအဲ့ဒါတွေပြောမနေနဲ့ဟုတ်မဟုတ်ပဲပြော။မမလို့သိပြီ။အော်ကာယကံရှင်ပြောတဲ့အသေးစိတ်ကြီးတော့သိကျင်တာပေါ့။ကိုကံမော်ကြီးကိုပြန်မပြောဘူးဆိုလို့ရှိရင်တော့ဟုတ်ပြန်ဟမ်ဟမ်ပြောပြောကံမပြောဘူး။ပြောပါဦး။ကလေးလေလေလေကလေးမပေးနဲ့လားပြောတာပါပြောပါကဲပြောပါတာပြောပါကလေးရေစိတ်ချစိတ်ချပြောပါလားပြောဘောပြေလွတ်လိုက်တာဆို
ူကြီးတောင်းတဲ့စကားပြောတာကိုကံပေါ်နဲ့မပတ်သက်ဘူးပြောလိုက်တဲ့စကားကတော့အများကြီးပဲဘာတားရှင်ပြောဘာလို့လဲမွေးလို့လားကိုကံပေါ်နဲ့မပတ်သက်ပြီးရောပတ်စံဘယ်လောက်ယူမလဲကိုဘောထင်သေးခံရတယ်ကိုကိုညီလိုက်တာပဲကောင်းပါရဲ့မောင်ရဲ့မယ်လေးနှလုံးသားအောင်မယ်လေးငွေနဲ့မရောစားခဲ့ပါသူတို့ကျင်တဲ့အမေနဲ့ရှောင်ပေးလိုက်တယ်အင်းနဲ့လေတညာလုံးဘောကတည်းကအဲ့လေးရောမင်းရလေးပြောနေပါတယ်မမ။နေဘွာ။သူများကိုလည်းလှပအောင်တစားမစင်ပေးနိုင်။ကိုကိုရိုင်းလည်းအစင်အသွေးမှမရှိတဲ့ကဏ္ဍသေး။ကိုမယ်လေးအင်းရှိမှရခိုင်မုတ်တီရအောင်လို့။ဒီနေ့က3000လောက်တော့ကျန်တယ်လို့ပြောတာပဲ။ခုံတော့မရှိဘူးပါလေ။ဒါမဲ့ရုံးမရရဲ့လကနင်းနီတော့ရတာပေါ့မဖြစ်မှဖြစ်ရလိမ့်မယ်လေးရယ်မင်းလေးဘွားနဲ့မယ်လေးရှိပါစေတော့ဒီเจ้าเนี่ยဘုကံမင်းမသိပါစေနဲ့เนาะအေးပါရယ誰も変わらない。クマさて。あれ何名れ。よよで柑南辺で住めかもりす。クマもやて。あいもまうおっさんね、どか。あれも言わない。姉姉ね、ごはとにさ。ご姉やに鳴きせん。あごあらもしれ、姉姉やしがにままままやって。ကဲကဲအနေနဲ့ဂျုံလာရင်ကိုပြောက်တဲ့ရင်ဆိုင်ဖြစ်ရှင်းမယ်။အဲပြောတဲ့ဂျုံကရင်နှစ်ယောက်ခံလာ။လေတယောက်ရခိုင်မုံတူအောင်လာ။ကိုစိုက်ကားနဲ့မယ်ရေစီလဲတော့မယ်။ဘာဖြစ်လဲ။မလုပ်ရပါဘူးကိုကံမော်ရဲ့။မင်းလေးရှာကျွေးနိုင်မှာ။ဒါမဲ့ကဏ္ဍကပြန်အရေးတော့မကောင်းဘူး။မင်းလေး။အဲကဏ္ဍကပြန်အရေးမရှိဘူး။အမတမခံနေတော်ုံသစ်ပင်นี่ဘလို့မှမကြည့်ပြနိုင်နေပူတဲထူဒီရှာအရေးမဲ့တဲ့ထဲမှာတဘာဝဘေးအန်နေလူရင်ဆိုင်ပြီးအပင်နဲ့ကြီးနေတဲ့အပင်မျိုးဘူရောလေးဟဲ့လူကဏ္ဍအပင်မျိုးအရက်တမလားသေစွတ်တယ်မလေးဘုကမောရင်အဲဘုကမောရင်အိမ်မောနေကိုဆင်းလာတယ်ဘုကမောအဖေကအရင်ကစိတ်ဆိုးနေမှာနော်ဆိုးမှာပဲဆိုးတယ်နောက်သားသားတွေမိမိတွေရတော့မှငါသားကြီးမိဒီလေးတွေမိမလေးတွေကြည်ရင်ပြန်လာခဲ့ပါအောင်သူတို့ရတာတွေ့မယ်